November lakoma maro naw taka thai yai me di lin yak pae thong lo yai ro pyaung da ae director ro ko yin ti ya le be sai yai ba ba ku sa sa ywe ni bi min sa sa tae ni bi bo no min da ywe ni ba bi director ko yin ti ya ba be aku wa ro phone set da bo no nyama ye ko ro october lakon do ban tha bi a ra le yak kle pyan nyi cha me so ro pyaw ba ae di ka ro အလုပ်ရသည်ဆိုတော့နည်းနည်းရောရင်ခုန်နေရင်တုံနေအရှင်းဆုံးပြောရရင်တော့လေဟိုဟိုဒီညာတော့မအားလို့စကားရကြတော့လေဟိုဟိုပေါ့ပေါ့ပါကားမျိုးလေးဆိုတော့ပုံမှန်နှစ်ပတ်ပဲပေးရတဲ့ခါကျတော့အရန်တော့အခက်ခဲတော့မရှိဘူးပေါ့နော်ဒီကြားမှာမအားလို့သူတို့ရက်စချိတ်ပြီဆိုတော့အဲ့ကြားတွေကအလုပ်တွေအကုန်လုံးမရှိအောင်တော့ထားတာပေါ့ရှိရဲဆိုလို့ရှိရင်လည်းကုမ္ပဏီနဲ့ပြန်ညှိပြီးတော့အလုပ်ရက်ကတော့အလုပ်ရက်ပြန်ထားတော့ဒါမှမဟုတ်ရန်ကုန်မြို့ရင်းရိုက်တာဆိုတော့လေမအားလို့အလုပ်တွေကမနေ့အစောဘိုင်းနေပဲဆိုတော့တိတ်တော့ပြဿနာမရှိပါဘူး။အော်ကာရိုက်တာကတော့ဟိုတိတ်ချာတော့မသိရသေးဘူး။ဒီလိုပါပဲပေါ့ပေါ့ပါပါပါပဲ။ဟုတ်တယ်အပြင်နဲ့နီးစပ်ပါတယ်ဒီတကားလဲ။ဟိုဆိုတော့တိတ်တော့ဟိုခက်ခက်ခဲခဲတော့မရှိတော့ဘူးထင်လာပါပဲ။